ဒါကတော့ရွှေချောင်းတွေထက်တောင်ဈေးကြီးတဲ့အစားအစာတွေပါစတုထနေရာမှာရှိတာကစာဘီယာကပူလီချီစ်ပါဒီချစ်ကိုမီးနို့နဲ့ပြုလုပ်ထားတယ်နော်ဒိန်ခဲတစ်ပေါင်အတွက်နို့ပေါင်15လီတာလောက်လိုအပ်ပြီးမီးတစ်ကောင်ကတစ်နေ့မှာနို့300မီလီလီတာပဲထုတ်လုပ်နိုင်တယ်တစ်နေ့မှာဆိုရင်ချစ်ပေါင်100လောက်ထုတ်လုပ်ပြီးတစ်ပေါင်ကိုဒေါ်လာ1000ကနေစပါတယ်တတိယနေရာကတော့အဖြူရောင် travel ပါအီတလီရဲ့တစ်တော်တွေမှာတီးတန့်ပေါက်တာပါအထိုးထည့်ကျင်ထားတဲ့ခွေးတွေကိုအသုံးပြုပြီးနှစ်ပေါင်းများစွာလေ့ကျင့်ပေးရတာကိုတွေ့ရတယ်ဒီ travel တွေအတွက်ယာဒီကတလပဲကြာပြီးတစ်ပေါင်ကကုန်ကျစရိတ်2500ကျပ်ကနေစပါတယ်ဒုတိယနေရာကတော့ albino beluga ကာဗီယာပါဒီကာဗီယာကနှစ်ပေါင်းသေးလားကျော်တက်တန်းရှိတဲ့စတာဂျုံငါးတွေကနေဆင်းသက်လာတာပါငါးတစ်ကောင်ကဆဲဆွနဲ့အနှဲငယ်မှာတစ်ကြိမ်ပဲကာဗီယာကိုထုတ်လုပ်ပြီးရွှေဘူးခွေနေနဲ့ကျွေးရတာပါဒီကာဗီယာတစ်ပေါင်က15000ကျော်ပါတယ်